อาจจะได้กวนชะตาเจ้าเลวเลยเจ๊สุญญาอีกจะมาเลยชื่อท้ออาจจะได้กว่าชัดๆชื่อมาเยอะไปชื่อมาลูกยี่เดียวเลยเห็นกูรันชัดลูกชิ้นลูกลูกชิ้นปูบีกูรูยาเลยอาจารย์ลูกแต่กูรันชัดชนะดีกว่าก็คือว่าฉะฉะจุยใช่ล่ะตู่อ่ะเมียฉะจุยนี่จ้ะดิเตะละยาวตัวตีบีตาตู่จําไปดากูรันฉะบาล่ะอยู่บาล่ะตัวอ่ะไม่เตะอ่ะนี่เอ้ไอ้จันก็คราวนี้โซลูชั่นดาวจองบ่าวกูคือรู้เดียวซ่าแล้วกูละ5รอบซ่าแล้วซ่าดิถ้าซ่าตู่ซ่าไปฉะตาจําแม่ลูกล่ะตู่ก็ตู่ฉะจุยကလေးလေးလည်းကိုယ်တည်းရဲ့ဟင်းချက်တဲ့လက်ရအောင်အာသူ့ရှင်ချက်တာတော့အရန်ကောင်းတယ်အဲ့တော့စားတဲ့လူတွေသူတို့အရန်ကျင်းနေကြမှာပါကြိုက်ကြမှာပါပြီးတော့သူ့အတွက်လည်းကုသိုလ်အများကြီးရတယ်နေတော့ပြောစရာကြီးတဲ့ရပြောတယ်တဲ့ခါရင်သူ့ကိုကြီးเจ้าမှာလူလာများတယ်အခုကกูไรแชทไปดูอ่ะสรแล้วเข้าเต็มมุ้ยนี่จ้ะรู้สิแต่กูไรแชทมาโอ้โหดีมากอ่ะพ้องนี่ไปป่ะพ้องๆๆจ้ามาเลยไอ้กูไรแชทไปแล้วเออเส้นลาท่าเลยพ้องๆอ่ะเลยลาแชทอ่ะเป่ากูๆอ่ะลาแชทเนี่ยกูไรแชทไปลาลูเด้พ้องๆซ้นกัดฉันอ่ะมาอาดีลูกตั้วมามุ้ยนี่เนี่ยคาได้อ่ะมากัดเลยกูไรลาแชทไอ้กูไรลาแชทอ่ะยังแชทได้เลยโดยอ่ะเปียวลูกใหญ่ว่าสรแต่ตลอดไม่ใหญ่แต่อเมริกาไม่ซ่าด้วยอเมริกาตะคู่แหละแชทฉันน่ะกูเนี่ยแชทน่ะกูแชทได้พี่มากูดิอดิกอมีเนี่ยไปใส่มาใช่มั้ยอมีอ่ะโอ้มันเนี่ยก็ได้อ่ะตีอ่ะมะล่ะมิงกรีสว่าไม่เห็นชัดดันมั้ยไม่ชัดดันนูอยากจะนูป้ายได้เลยมั้ยสิเดี๋ยวหาแล้วกูอ่ะไอ้กรงเนี่ยอะไรจ้ามึงครับแล้วไอ้กรีอ่ะเนี่ยเดี๋ยวมึงไงเต้เซนนี่หลอกกรีอ่ะเห็นชัดดันออกซะเลยอ๋อเอาล่ะลุกดับอ๋อมีอ่ะเฮ้เนี่ยก็ชิมอ่ะเนี่ยปุ๊บมานี่ปุ๊บอย่างจริงนูกรีอ่ะเห็นชัดดันวาทนาป่าวาเลยส่วนนี้ก็มาแหละดูมิ้วหลูยาเปาะอ่ะคุณน่ะกูช่วยทุกคนเนี่ยเปาะไล่ดาลูกนี่นายแชร์อ่ะดาเป็นมาลงแชร์กูอ่ะลัวก็เนี่ยตะไหนละหลุดดาสอกูก็เลยใส่ဝင်ดากูเห็นแชร์แล้วเปาะนี่คือว่าหลัวก็เลยเปาะจนใส่ชั้นน่ะแล้วไปแล้วไอ้เหล่านี้เลยหลูนายเอาจู้ซ้าตัวมาเนาะอลุกเล่เลยประสันนี่ชาไปโอเคครับคือว่าดิคามาดากูสนีเนี่ยดูบาลีหลูมาแล้วเปาะไปบาล่ะครับကျွန်တော်ကတော့အခုကလင်းမင်းယောက်ကသူ့ဘိုင်ကိုဘိုင်ပေါ့နော်အလုပ်ကလေးအစဉ်ပြရနဲ့မိမတဝက်တောင်ယူကျွန်တော်တဝက်တာသူကတော့ဒီချက်သားအာလူရဲ့အခုထမင်းထမင်းရဲ့ချင်းမောင်ကျော်ပဇွန်စိတ်လေးလဲလားချင်းမောင်ကျော်ပဇွန်စိတ်လေးကျွန်တော်ကတော့အိယာရဲ့နောက်ပြီးတော့ခေါင်းအုံးခေါင်းအိယာရဲ့ခေါင်းအုံးရဲ့ပြီးတော့ထီးပြီးတော့ဟိုငွေသားလေးပေါ့နော်ငွေသားလေးတစ်ချက်လူမဲပေါ့ကျွန်တော်ကတော့ကျွန်တော်အပိုင်ပါလားเอา50ดาวป่ะเนาะแต่ๆ9ดาวป่ะโอ้ไอ้ยาไอ้ขาวอุ้งนี่อ่ะแลเอา50ดาวแหละอีกก็แล้วโฮมเลสป่ะเนาะโหมูนี่แหละดูด้วยคลูมาป่ะแต่อ่ะจริงๆอ่ะยาแบบมันเนี่ยโมชุบมาป่ะโมลินบอกไล่หลูยามเลยกูคิดว่าเจออดิก็ตู้ไอเดียป่ะตัวไอ้โหมูอย่างเงาะหลูรู้เด้ไอ้โหลหลูจ๋ามะล่ะสว่าเนี่ยตู้จันนี่ก้าวเลยไอ้ที่เยไอ้ยาเยต่อไปแล้วดิเมเฮ้เยป่ะเนาะขาวอุ้งเนี่ยအဲ့တော့ကျွန်တော်လူကျင်တဲ့အလူလေးကိုပါရမီလိုက်ဖြည့်ပေးတဲ့ကျွန်တော်ရဲ့ဇနီးကျော်လေးကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရအားလုံးကတော့ဒီတောင်းတယ်ကျွန်တော်လည်းမှတင်ပါတယ ဖြစ်တဲ့အကြောင်းရတော့ကျွန်တော်ပဲအရင်စရပဲပြောမှာပေါ့ကျွန်တော်ကအရင်တည်းကလည်းဒီလိုမျိုးလေးတည်မလားလို့သွားရင်းလာလှူတာတို့အဲ့လိုမျိုးလေးကျွန်တော်ရှိတော့သူ့ကိုလည်းတစ်ခါလှူကြည့်ပါလားလို့ဒီလိုမျိုးသွားရလာတာအရင်ပြောဖို့ကောင်းတယ်လို့သွားပြီးလှူပါအခုဆိုလဲဟိုကျွန်တော်တွေ့လမ်းမှာတွေ့ခဲ့လူတွေပေါ့နော်သူတို့ဆိုလဲလမ်းမေးမှာအိမ်နေကြတယ်ကွာသူတို့နည်းနည်းလေးတော့အားလာလို့တော့ကောင်းတာသူတို့နှိုးပြီးတော့အရေးပြတ်တယ်လို့တော့ဖြစ်တာဒါပေမဲ့ကိုယ်တွေလှူကျင်တာလေးကိုလှူလိုက်ရတဲ့အတွက်ကျေနပ်တယ်အဲကျွန်တော်လှူကျင်တဲ့အရာကိုဘေးနားနေပြီးတော့ဟင်းချက်လိုက်ဟင်းနေချက်ထမင်းနေချက်ဟာလားလောက်ပြီးတော့ပါရမီဖြည့်ပေးတဲ့ကျွန်တော်ရဲ့ဇနီးရောနောက်ပြီးတော့ကျွန်တော်အိမ်ကမိသားစုဝင်တွေရောကျွန်တော်တငယ်ချင်းတွေရော
နောက်ပြီးတော့ကျွန်တော်မန်နေဂျာရဲ့အကုန်လုံးကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်เนี่ยอ่ะปรมาสมยาดาဖြစ်တဲ့အလူလို့ရှင်ဘုန်းကြီးเจ้าနေအဲ့လိုမျိုးဟိုခွေးကြီးဟာအဲ့မျိုးကြီးလိုက်လူဖြစ်တယ်ပေါ့เนาะအပြင်မှာဒီလိုမျိုးကိုယ်တိုင်တော့ကိုယ်တိုင်ကိုကြလုတ်တိတ်ပြီးတော့မလုတ်ဖြစ်ဘူးဟင်းကတော့အရင်တုန်းကချက်တယ်ဒါပေမဲ့အဲ့လိုမျိုးကိုယ်တိုင်ချက်ပြီးတော့မလူဘူးဒါပထမဦးဆုံးဆိုတော့ခုလိုလိုက်လူတဲ့အချိန်မှာတဲပါခံစားရလဲဆိုတော့ကိုယ်ချက်တာကိုသူများအဲ့လိုကဲလိုက်လိုက်လဲလဲနဲ့အာပါတရစားတာမြင်ရတဲ့အချိန်မှာအဲ့ခံစားချက်ကဘာနဲ့မှမလဲနဲ့အယံပီတီဖြစ်ရတဲ့ဒီနေ့တညလုံးပင်မန့်လို့နှပ်ပါတယ်တကယ်ပါပြောဟုတ်ကျွန်တော်ကတော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်နှစ်ယောက်ကိုအားပေးနေတဲ့ပရိသတ်ကြီးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နှစ်ယောက်ကိုအခုလိုမျိုးလှူဒန်းနိုင်နေဆိုရလဲဒါပရိသတ်ကအားပေးလို့ရလာတဲ့အမှုပညာချင်းနဲ့ပဲကျွန်တော်လှူဒန်းနိုင်တာလीဆိုတော့ကျွန်တော်တို့အားပေးကြပါပါเนาะအားပေးတဲ့ပရိသတ်တွေလည်းအားဆက်ပြီးအားပေးကြပါချက်တဲ့ပရိသတ်တွေလည်းဆက်ပြီးချက်ပေးကြပါကျွန်တော်ရှေ့ရှောက်အမှုပညာလုပ်ငန်းတွေလည်းစူးစမ်းသွားပါအောင်မယ်ဒီလိုမျိုးအလှူဒန်းတွေလည်းအများကြီးလုပ်နိုင်အောင်စူးစမ်းသွားပါအောင်မယ်လို့အားလုံးပြောချင်ပါတယ်ဗျဟုတ်ကဲ့ဒီကတော့မိုးတလင်းလိုက်တူမှာပေါ့เนาะဟုတ်ကဲ့ပါမိုးလင်းထိပေါ့ဒါပြီးရင်ဆက်ပြီးဒိုးလိုက်အောင်ဟုတ်ကျေးဇူးပါကျေးဇူးတင်ပါတယ်တတာ